ကျေးဇူးတော်ရှင်ဘုဂုတ်ဆရာတော်ဖျာကြီးခုနှစ်ရက်ခုနှစ်လထောင်960ခုနှစ်နန်းနေပိုင်းအကြောင်းတမှုရာနေ့အကျိုးဒုက္ခလက်နေပုံနဲ့စိတ်ရှုနေတရားတော်ရဟန်းကံကရမကြီးကဟောတယ်သစ္စာမသိလို့ရှိရင်ဘုရားနာဝေသေဝေဆိုတဲ့တန္တရာကြီးကဘယ်တော့မှမပြတ်တော့ဘူးဆိုတာဟိုကတည်းကမှတ်တာသစ္စာမသိသေးကာလပါလို့ဘာပဲလုပ်လို့ဘာပဲသူတံပေကံပြီးကာလနေစေကံမှု သစ္စာမသိသေးလို့ရှိရင်ဒုက္ခခတ်သိမငြိမ်းသေးဆိုတာသေချာမှတ်ပါသစ္စာမသိသေးဒုက္ခခတ်သိမငြိမ်းသေးဆိုတာသေချာမှတ်ကြပါဥမာရသစ္စာမသိရင်ဘာဖြစ်မလဲဗျာလို့မေးတဲ့အခါကျတော့သစ္စာမသိလို့ရှိရင်ဒုက္ခရှာပါလိမ့်မယ်ဆိုတာကိုသုံးပြချက်သစ္စာမသိရင်ဘာရှာမယ်ခင်ဗျဒုက္ခရှာမယ်ဒုက္ခရှာမယ်ဆိုတာဗျာဓမ္မတွေသေချာမှတ်ဝိဇ္ဇာဆိုတာသစ္စာကိုမသိ ဝိဇ္ဇာဆိုတာဒုက္ခညာနာဒုက္ခသမုဒယအညာနာဒုက္ခနိရောဓအညာနာဒုက္ခနိရောဓအညာနာဒုက္ခနိရောဓဂါမိနိဝိရုဒ္ဒယအညာနာဆိုတော့သူကသစ္စာ၄ပါးသလုံးမသိတယ်တရားဝိဇ္ဇာဘာခေါ်ကြမလဲသစ္စာ၄ပါးမသိတယ်တရားသစ္စာ၄ပါးသလုံးမသိတယ်တရားလို့သေချာမှာအဲ့တော့သစ္စာ၄ပါးမသိတယ်တရားလို့ဒကာဓမ္မတွေကဩသစ္စာ၄ပါးမသိဘူးမသိတဲ့ပုဂ္ဂိုလ်ကလမ်းသွားခြင်းလို့သွားပါလိမ့်မယ်လမ်းသွားခြင
นายกฟ้าแลนะฟ้าตาเวนะก็ไม่ได้ขาดแต่ขณะ5บาลมาเลยครับนะอกังลันตัวโชเลล่ะกว่าเต็มจ้ะโหอกังลันตัวโชครับเนเน่เล่ล่ะลาลงไม่ได้ขาดแต่ทุกข์ทิศากว่าทุกข์ได้เล่ล่ะภูมิได้นี้บาแล้วมาทุกข์ครับทุกข์ได้เล่ได้ဆိုတဲ့ก็ตะแกแกไม่อยู่ไม่อยู่มาป่าတော့ပဲခါမှာလာလဲတော့မရောဘုရားတန်ခါကြီးတိစ္ဆုပန်ကျိုးกว่าတိစ္ဆုပန်ဘုရားမှာလာလဲအများတော်လူဘုရားတော်လာပြီသိုးနေတယ်သစ္စာနဲ့ဖွဲ့လိုက်တော့ဘာသစ္စာဘယ်တော်ရတော်ပါမတော်ဘူးဟာတပည့်တော်ဗျာအနန္တကြောင့်ညညွန်နေတာဗျာဒီဝါရီရောတိုင်းမြာရီရောဟုတ်ဒုက္ခတွေဝိုင်းနေတာကြောင့်ညညွန်နေတယ်ဆိုတော့ဒီဝိဇ္ဇာဘကမမြင်လို့ပြောနေတာဒီလူတွေကတိစ္ဆုပန်ဘုရားမှာလိုက်လာလို့မမြင်လို့ပြောနေတာသဘောကျအဲ့တော့ဒီမှာဓမ္မတော့အကန်းလမ်းသွားတယ်။ဟောဒီမှာလဲတယ်။လဲတယ်ဆိုတာပြည်ပြည်နေရတာပါ။ဇာတိပိဇာတိပိဒုက္ခသစ္စာဆိုတဲ့ကူကဓမ္မတော့သိတဲ့တိုင်းနဲ့ငါတို့ကပြည့်စုံဝိညာဉ်တော့ကျော်ခဲ့ပြီ။ခုနာယုတ်နဲ့နေကြတယ်။နာယုတ်ဆိုတာကလဲလို့ဓမ္မတော့အနာရအနာရတော့ဟောဒီပတ္တရနာဆိုတဲ့ငံပန်းပြည်ထဲလာ။ပတ္တဆိုတာကအနာရှိတဲ့ပုဂ္ဂိုလ်ဆူဆိုးနေတယ်နော်။ဝေနာဆိုတာကဓမ္မတွေမှာကျောင်းဖော်ရတဲ့နေရာရောက်ပါပြင်းပြီလားအဲမသိတဲ့ပုဂ္ဂိုလ်လမ်းခိုက်တဲ့ချော်လဲတဲ့အနာရတဲ့ပြီးထဲတဲ့သူ့တွေထုံးပြီးဝင်လာမျိုးစုံခံစားရတယ်ပေါ်ရပေါ်ရပြီတဲ့ဒါဖြင့်ဩဘာသစ္စာတွေထဲမှာတို့ယခုရောက်နေပါလိမ့်မလို့မဲတဲ့ခါကျတော့ပါဒီသစ္စာတွေရောက်တယ်ဒီကနေ့ညွှန်ပြတယ်ဟုတ်ပါဘောပါဘယ်သစ္စာတွေရောက်ဟုတ်ပါဘောပါအာမင်းတို့ဒီကနေ့ဆိုလို့ရှိရင်ဖြင့်သူ့ဟာသူရောက်လာတယ်လားမသိလို့ပြုရင်လည်းကုသိုလ်တွေပြုမနှုတ်ကောင်းတဲ့အာဟုစေတွေလုပ်လို့ရတာလားလို့မေးကြည့်ပါကုသိုလ်တွေမဲ့လုပ်ကောင်းတာမလုပ်ကောင်းတာရှိသေးလားနိဗ္ဗာန်ရောက်ကုသိုလ်ရှိတယ်ဥဒ္ဒနာမရောက်တဲ့ကုသိုလ်ကရှိသေးတယ်ဆိုတာသဘောပါလားဟုတ်ပါဘူးဒါသဘောပါလို့ရှိရင်ဖြင့်တဲ့ဓမ္မတော့လည်းမသိတဲ့ပုဂ္ဂိုလ်ပြုလုပ်ကြသည်မသိရာဝိဇ္ဇာပြုလုပ်တာကသက္ကာရသင်္ခါရကိုမသိမှဆိုတဲ့တွေ့တဲ့မင်းတို့ဟောဒီအမြောင်းလေးကြိတ်တော့ဘုရားကျန်ပါပေါ်လာကမ္မဝတ္တဝတ်လို့ထပါကမ္မဝတ္တနဲ့ရပါတယ်နော်ကျွန်တော်တို့လည်းကံကောင်းမြင်နေတဲ့လောင်းနေတဲ့ဝတ်သိမြင်တာကိုဒီကနေ့ကံနာကောင်းမြင်လေးလားမကောင်းမြင်တော့ဘူးခင်ဗျားတို့ကအကြောင်းတိုက်ဆိုင်လို့ရှင်ဘုရားဒီလိုကြီးကတတိတော့ကံသတ္တလေးနဲ့ဘယ်နဲ့နေတော့လို့မမေးနဲ့ဒီချက်နေတာဒုက္ခသစ္စာနေတာကံသတ္တမေးမနေနဲ့ဘယ်ပြည်ကဟောမယုံနဲ့ဘုရားဟောတာယုံဘုခန္ဓာကပြောတာယုံမှာဘာသစ္စာလဲရောက်ဘုခန္ဓာရောက်တယ်အဲဒါကခင်ဗျားတို့ကဝေဒနာကြောင့်ပဋ္ဌာန်ကုံကမေးနေတာကအတော်ဆိုးနေတယ်ရောက်တာကကမ္မဝိပါကဝတိမြင်နေတိုင်းပဲဥပါကဝထဲရောက်နေတယ်ဒါဥပါကဝဘာကြဝိညာဏသလနာဖသဝေဒနာတွေဟာတဲ့ခင်ဗျားတို့နောက်ဘောကမသိလို့လုပ်တယ်လို့ဟောရင်ကျုပ်ပေးတာပေးမှပေးပါမလားဆိုတော့ဟောတယ်နဲ့ဟောတယ်မင်းသတ်တယ်ကွာဒီတက်ကလေးပြဘူးလားပြပါဘောပါကြကောင်းပြီဒါဖြင့်အခုဝတ်တယ်ဒီဘယ်ထဲမှာပါလဲမလို့မေးတာတတိယဗျာအဒီထဲမှာရောက်နေပါလေလို့ပြောပြတယ်ဗန္ဒစ္စာလည်းရောက်ဘယ်ကာရပါလဲလို့မေးတော့ဒုက္ခပါလားပြုစုပါလား၎င်းကိုကြည့်ပြီးနေမဲ့ဒုက္ခရောက်နေရှင်းပြီလားဘာမှလုံးမရဘူးခင်ဗျာဒုက္ခရောက်နေတာမှတော့ဘာမှမရှိဘူးရှင်းမလားအဲ့ဒါပြန်ခွေးတွေကဓမ္မတွေမာတဲ့သစ္စာပံဘဝကိုဒီနေရာမှာမိုက်လဲဆိုသိရမှာကိုကျိုးပေးရသိုးရနေလို့ဒီနေရာမှာမိုက်လဲဆိုသိရမှာဒီနေရာမှာမသိတော့ပါဘူးဆိုလို့ရှိရပဲခင်ဗျားတို့ဟောဒီသမှုရိယသစ္စာပြန်လုံးမယ်ဒါပြန်လုံးသုံးနာမှာပြန်လုံးမှာဒါတက်ဒါနှစ်သုံးပြန်လုံးမလုပ်ဘူးဘယ်လိုလုပ်တယ်ဆိုတော့ဝေနာရဥမာမှာဒုက္ခဝေနာဆိုရတဲ့အတိုင်းနဲ့ဒါနဲ့သိနေချင်းနဲ့ငင်းနေမြတယ်ဒုက္ခဝေဒနာဆိုတော့ဒုက္ခဝေဒနာကိုယ်ဝေဒနာလေးဟောလူကြည့်ရတာဒီလိုစီးပွားနဲ့ဒီလိုသားများနဲ့ဒီလိုနေဆိုင်နဲ့တော်လေးရဲ့ဆိုတာဒီလားလားပဲတဏှာလားပဲနာဘူးလားနာပါဘူးတဏှာလိုက်ရင်ဥပါဒဏ်ကနေပါမနေပါဘူးမနေလို့ရှိရင်သင်္ခမတို့ကာယကံဒီကံနဲ့ဘဒုတွင်တူပေါ်ရတာတော့စစ်တည်းတည်းပြုတ်ဆံနေပြုတ်ပေါ်ပြီပြုတ်မှာနာရီလောက်တော့ဒီမှာဝေဒနာကိုခင်ဗျားတို့ကမနိုင်တဲ့အတွက်ဒီမှာတဏှာဥပါဒကမ္မဘဝလာပြန်တယ်။ဒါကဒီမှာမိုက်လို့အကျိုးပေးထားတဲ့ဥစ္စာမသိသောကြောင့်ဒါကြီးပြန်လို့ပြန်မလုပ်ဘူးလား။ဟုတ်ပါဘူး။ဒါဖြင့်
di mana juga lah, tiada mana, macam itu panggil aku, macam mana dia, tak macam ada, jengi lah, di tengah awal kan, sama bawa bawa ni, macam mana dia, punya ni dah, macam ni dah, jengi lah, tapi macam apa nak macam tu, untuk mereka saja, macam ada sesama bawa, ada semua dia sesama, tadi tu mesti suri muri, kendera lo cakap lo macam, pada salah. ถ้ามุ่งเรียกได้ใจก็เบิกกล้ามาลาบาลเองไม่ลงสุดเลยเบิกกล้ามาเลยท่าไม่ได้กว่าเลยยิ่งดีเลยว่างจังวิบันท่าไม่ท่าไม่โอ้ท่านนี่ที่เช้ามาเจ็ดโมงอะไรมาเลยมาเก้นี่เต็มเต็มโมงจะเข้าไปเลยแล้วมาดีต้องทำไม่ไปเลยสรุปว่าจังวิบันท่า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 ไม่ไปเลยสรุปว่าจ
ကျောင်းမြားတော့တရားခင်ကိုယ်တော်များကြီးကောင်းတယ်မလေးညာနဲ့ချိန်ကြည့်တော့ခင်ဗျားတို့ကလင်မောင်းပေါ်မှာရောက်နေတယ်ပွဲစိတ်ကိုချက်လမ်းချဝိုင်းကြီးလမ်းချနေတယ်ဘိုးဘောထွက်လမ်းတဲ့နေရလားမရှိဘူးအဲ့ဒါကြောင့်ဘုရားတရားဓမ္မတွေအခုသနာလို့ပြောပြနေတယ်ခင်ဗျားတို့ကြီးကဘာမှပြောလို့ရမှာမရှိဘူးသိဖို့ရပါသေးတယ်သိဖို့ရပါသေးတယ်သဘောပါကြပါပါကောင်းပြီဒါဖြင့်အဲ့ဓမ္မတို့ဘယ်ကနေလမ်း
မြစ်ပြစ်ကတော့အားလုံးပြောတတ်တာဆိုတော့လူပုံလည်းမနေနေလေးနှုတ်ချတာလို့ဆိုတာတုတ်ချတာဝင်စနာလေးကြီးမိတယ်ခဲတာတဲ့နေရာမှာတရားရှာလို့ရှိရင်ခန္ဓာထဲမှာပဲတွေးမှာပါလေအမှန်ရောက်မှာနော်အမှန်အဲ့တော့ဒကာဓမ္မတွေစိတ်တဏှုပတနာကိုဝိပဿနာပေးပါမယ်လည်းမကြောင့်ဆရာသမားကစိတ်ဓာတ်ဥပဒနာပေးရပါလိမ့်မလဲလို့မှတ်တယ်ကမဲလို့ရှိရင်ငါစိတ်မမသိဘူးလားဆိုတော့စိတ်ပေါ်မှာငာများစိတ်ပေါ်မှာဒိဋ္ဌိအများကြီးဘယ်ပေါ်မှာဒိဋ္ဌိအများဆုံးမှာစိတ်ပေါ်မှာဒိဋ္ဌိအများဆုံးဖြစ်နေတယ်အဲ့တော့ပထမတရားမှာဒိဋ္ဌိမပြုတ်ဖဲနဲ့သောတာပန်ဘယ်သူမှမသိနိုင်ဘူးအဲ့ဒါကြောင့်သမောတေတာဆရာကရောဘွာတဲ့ပတ္တဝါလေးသနာလိုက်ခြင်းစိတ်တဏှုပဒနာပေးပြီးတော့မှဝေဒနာဥပဒနာအထက်မှာကျမှပေးပါသဘောကျအောင်မရခြင်းပါပေးရစိတ်တဏှုပဒနာပေးရမယ်ဆိုတာသဘောပါပါပါစိတ်တဏှုပဒနာဆိုတာကခင်ဗျားတို့ကုတရားနာလာကြတယ်ဘုန်းကြီးတွေဓမ္မကြီးဒီကုသဇင်နေလားအရိယာတွေလားလို့မေးတဲ့အခါကျလို့ရှိရင်ကုသဇင်တွေပါဗျာလို့ဝင်ဖြေရမှာမှန်ပါဘူးကုသဇင်စိတ်ပေါင်းပါလို့ရမလို့လို့မေးတဲ့အခါကျတော့ဟွာကုသဇင်မှာစိတ်ပါရမလို့ကွာအခုက12ခုရတယ်မာကုသဝေ7ခုရတယ်ဟုတ်ကူလားဟုတ်ပါအဲ့တော့ယူပကုသဝလည်းမရအာယူပကုသဝလည်းမရတော့ကာမစိတ်54ပဲရတယ်ဟုတ်ပါဘူးအေးပြီကာမစိတ်54ရပါ54ထဲမှာလည်းဘဝင်စိတ်ကနှုတ်ပြပါဘဝင်စိတ်က6ခုတော့နှုတ်ပြလိုက်54ထဲ6နှုတ်ဒီစိတ်ကပါအေးတယ်ဟုတ်လားဒါတော့ပြန်ကြမှာလေဆိုတော့စိတ်ကလေး50ငါးချက်လက်ပေါ်နေလိမ့်မယ်ခင်ဗျားတို့ခံရတယ်မှာစိတ်ကလေး50ငါးချက်လက်ပေါ်နေတာ50ငါးချက်ကဘုရားရှင်ပြတော့စာလံပေးတော်ပါလာတယ်ပြီဆိုတာဒီပါဆိုတော့ဘုရားရှင်ပြပါမယ်အေးစာလံပေးတော်ပါလာမကောင်းဘူးကွာဘာကြောင့်လဲဆိုကိုယ်ပါလာမဟုတ်ဘူးနိုင်ငံရပါလာဖြစ်နေပါဠိပါလာတိုင်းလာဖြင့်တရားဓမ္မတွေဒီလိုလုပ်ကြပါခင်ဗျားတို့မှာမြင်တတ်တဲ့စိတ်ကလေးမရှိဘူးအဲ့ဒါခင်ဗျားတို့ပဏာမြဲပေါ်တဲ့စိတ်အယုံထွားတဲ့တိုက်တိုင်းတိုက်တိုင်းပေါ်တဲ့စိတ်ကြားရတဲ့စိတ်ကလေးကမရှိဘူးအဲ့ဒါပဲအယုံထွားတဲ့တိုက်တိုင်းတိုက်တိုင်းပါတော့ပေါ်တဲ့စိတ်နှကောင်းနဲ့နာနဲ့ပုတ်တဲ့ကြီးတယ်လို့ခြူရချက်တဲ့စိတ်ကလေးကမရှိဘူးလားအဲ့ဒါလည်းခင်ဗျားတို့ပေါ်ရင်မသိပေဘူးလားသိတယ်ပတ်တာပါသုံးရရှိသွားပြီတရားပေါ်မှာခြူရချက်နဲ့ဖန်နေငန်းနဲ့စတဲ့ခါတာကိုသိတဲ့စိတ်ကလေးပါဒါလည်းသူလည်းအမြဲပေါ်တာမဟုတ်ပါဘူးကိုယ်ပေါ်မှာရားတယ်ကောင်းတယ်ဆိုတဲ့စိတ်ကလေးများပေါ့တော်ဒါဖြင့်အဲ့ဒီစိတ်ငါးခုပြင်းရတဲ့ငါးခုလို့မှတ်လိုက်တာပါဒီငါးခုဘယ်နဲ့ဆိုပါအပြင်းရတဲ့ငါးခုပဲစာလုံးမသုံးနဲ့တဲ့စာရတာအစ္ဆတိကယတနာလို့သုံးတာဘုန်းကြီးကဒီလိုမသုံးပါဘူးဒကာဓမ္မတွေနားလည်မှုရှုတာဖို့ဥပဒနာဉာဏ်ရဖို့ချုပ်သေးကြတာပြင်းရတဲ့ငါးရပြင်းမှပေါ်နေမြင်စိတ်ကြားစိတ်နာစိတ်စားစိတ်ရာစိတ်ကောင်းစိတ်ဘာဆိုကြအပြင်းရတဲ့အပြင်းရတဲ့ငါးခုပြင်းရတဲ့ငါးခုလို့ဆိုတော့သိကြပါလားသိကြပါလားကောင်းလေဒါဖြင့်ဒီငါ့ကိုလာတိုင်းလာတိုင်းသတ္တလာယနာခေါ်တာပဲသတ္တလာယနာတွေကမနာယနာခေါ်ပါတယ်အဲ့ဒီလာလို့ချင်းဟောဒီနေရာမှာခင်ဗျားတို့ကဉာဏ်စိတ်ပေါ်လဲဒီကနေပြီးဒီကနေညာလေးထားပြီးတော့ဟောဖြစ်ပြီးပြတဲ့အနိစ္စပဲလို့ဒီနေရာရှိဘူးချင်းရင်ဒီဆက်ပြတ်မပြတ်ပါနဲ့ဆိုလို့မရတော့သူကဖြစ်ပြဲသူကမက်သွားပြဲသူကရင်းဒီဘက်ကူလေးမကူရင်ပြစ္ဆေဝံထမိုက်သေးရလားသမုဒိယသစ္စာထလုပ်သေးရလားမလို့လို့ရှိရင်တဲ့ဒီဘက်ကိုဆက်သွားပါလိမ့်မယ်တဲ့ပရိစ္ဆေဝံကထွက်လာမထွက်ပြီလားဘာဖြစ်လို့ဆိုတော့စိတ်ဓာတ်ညောတာတဏှာညောတော့စိတ်ချုပ်လို့ရှိရင်တဏှာချုပ်တော့ဝေဒနာချုပ်လဲစိတ်ချုပ်ရင်ရောသူစိတ်နဲ့ဝေဒနာနဲ့သာသာတာကိုပဋ္ဌာန်းနဲ့ပြောတော့ရင်းမိကြဒါဖြင့်ဒီဘက်မှာထူးထမိုက်သေးတာဒါဖြင့်ပြင်ရတယ်ပဲနှစ်ယောက်ရှိပေချာမိုက်ရပါလေအရမတို့ခမားတို့ကအေးရီပြောနေတဲ့ဥစ္စာကိုခမားတို့ထွက်လန်းခမားတို့ဒုက္ခကျွလန်းပြောနေဘုန်းကြီးကျုပ်ကဓမ္မဒေသနာကုသိုလ်ပဲရပါတယ်ခမားတို့ကဝတ်ပြပါလေဒါကြောင့်လည်းအရမတို့ပြင်ရတဲ့ငါရောက်တော့ရှင်းပြီဖေပေါ်တိုင်းတပြည့်တည်းသူ့ကိုအနိစ္စမြန်ကြည့်မယ်ဘုရားကျန်ကြည့်ပြပါနော်အတွင်းရတဲ့ကလည်းရှိသေးဖြစ်ဒဂရမတို့အတွင်းဧည့်တယ်ဟောအတွင်းဧည့်တယ်ကတော့ခင်ဗျားတို့ငိုလင်းလာရင်ရှိဥစွာသုံးနာမလာခင်လာတဲ့စိတ်ကိုမှတ်ပါလောဘစိတ်သွန်းတော်တဲ့စောတယ်လို့အောင်မေမစောဘူးစောတယ်စောတယ်စောတယ်အဲ့ရချားလို့ရှိရင်ဒီစိတ်ကရင်လာတာရင်းမိဗလားဒါရင်ဒီစိတ်ဒီလောဘစိတ်ရင်လည်းလာကလေးကဈူးနေလို့ရှိရင်လည်းအိုးအဲ့ရချားကရှိစိတ်ကိုပြတ်ပါဆွေးကြတဲ့ဒေါရစိတ်နဲ့ရင်လာမယ်
ပြင်းတယ်နော်အဲ့ဒါကခရီးယာဥထုကမှာပေါ်တော့ရောက်လောဘဒေါသကအတွဲဧည့်တယ်လို့မှတ်လိုက်ပါဧည့်နေတော့မှမရှိဘူးဘုမပေါ်တာဒါကြောင့်သူ့ကိုဧည့်တယ်လို့ပဲမှတ်ပါဒွဲ့နဲ့မရောက်ရတော့ဒီလေကခရီးယာကိုနှုတ်ပြီးခြိုက်ကြတယ်ခြိုက်နှံသိမ်းမှုခုဒီကျင်ငယ်သွားကိုဒါတွေဒုက္ခပါလားလို့မသိတော့အဝိဇ္ဇာလည်းလာတယ်မသိတာအဝိဇ္ဇာဘယ်လိုရှိတာလဲဘယ်လိုရှိတာလဲတော့မိတယ်အတွမ်းမှသ
买了张票的了，我们张票的票不是你挣的。哎呀，今晚买下来，这是没人来了，今天呢，给你找我干，也报给来了。给你找我来了，今天刚刚没去干呢，我干了一半，没几个白多活，不如白挣多活。叫巴龙干，没几个，没几个之后干嘛我们叫？叫，老了干嘛我来了都没了，好的给你找我干，没了现在给你找我干去。这里在微信上叫什么叫把你表里说的去了干嘛我干龙老不来了该干嘛就干嘛表来着龙老妈比谁比胡巴搞我了老婆家但是真的有你干嘛不买了你有关的你干嘛不知道你干嘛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 你干他们那刘备来了，那来了那个的，哎呦，不一样，比较有范的，哎，这些他妈的，他们那胡瓜卖开了的，来不来吧？怎么讲了？胡瓜卖开了，不来吧？我这些木的不好吧？这老卖家有了木了不好吧？我哪个卖开了的好？怎么讲？哎，老卖家，我妈的，你这就当年就就面对了就干，你这就干了，将来找别人来对，我们将找别人对来个，反正那提前呢，咋整嘛？嗯。现在了，嗯，现在了，啊，没开户过，完全没开户过了，我们是后头那小伙伴的呀，我看，啊，现在来了没进步，现在来了，进步，现在呢，后来了，进步，没进步就没得回来报的，哦，那你刚别没得来的，没来了，现在在那屋外人看，在那屋外人看，在那屋外人看。大一路，大一路，你个毕业路，今年八十迈路，今年明白了，我现在了，今年那那七八的毕业路，啥路去？我家那从来就家里没人移民，不管什么家，咱那外人讲过天去的，哎呀呀，咱那外人讲些不咋有，确实那么样。不理解都没法子，培养不完的气的，培养不完嘛，培养不完，那么不一样，培养不完，那我们也当气的，怎么讲？大家为了这样不要装马东西了大家跟他那不花都是什么呀不都没来了现在你别装了没管装了你们就在不过吧没就在不过了你们把你装在你别装了没出来不要出来大家你要装了他们下地不了不能下地我浪过吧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 他们家的微微笑笑啦，嘴里干啦，长得真有表呢啦。他们家的都干，有的就没表呢。没人拿了吗？没拿奖呢哦，没拿奖呢，有的就弄，有的你天冷啊，别弄嘛弄，弄个。弄个。天冷啊，弄完嘛把屋收了，这个来人就弄。大姐，给你拿我讲干嘛我去嘛？干嘛我讲微微笑呢？五百块我，五百块我这，给你拿我点包包没？他给你打我，弟弟你给你打我的钱噻，八万了给你打我，八万了，八万了。今年来给你打我六百了，你干嘛我干嘛来了？你五百给我干哦，哎五百给我这个，给你打我八万了，八万了。我你干嘛我干嘛来了？干嘛我来五百给我干嘛来了？五百给我这个八八万了，给你打我，给你打我八万了。那你看了吗？那个被破烂板的，明年你办的。钱呢没来用那些人哦，喵喵都掉吧，妈的！也睡人，妈当然也睡，也睡人妈的，是的，也睡你们说，你怎么不买？哪么着买的那样了？买的那样了，你不差了？也睡了，我们拿不了。我也睡比差大个，都带有没事。你是不？当班人呀，这里来当班的呀没呀？没呀，没嘛没呀。干嘛不这些？下地不是当班的呀？没呀，哎来叫。我一个人干的嘛的，妈的，俺们家妈就是恁那辈的干了，反正人家骨头，我姐姐骨头前辈的干了，俺我拢聪明嘛，他们那所以，我干嘛变，我白家，反正人家骨头跟人家说，就是这些人家呢，多少比较我们养我们的嘛，好给吧，有的了，他们家都，那是俺们这类人，你看他这些危险难为了，干嘛我这些家里为了。这个啥地嘛，他们家都听他的，吃咱家的就听。啊，这叫独立啥地呗？听见听见的不包呀？独立啥地？这啥关系的？好的也是的，把这啥？都把这个关系。独立啥地？这啥关系？把就这种面，这啥关系？都把这啥？但这啥嘛地的，不过六家不是，满了时间嘛，哪来的时间？来了，对象们上来不了。哎，大家，回去干了嘛的叫嘛？啊，民间里的收银员工，啊，民间里的收银员工里的是了，国家，该大家干了嘛的？
ဘုန်းကြီးကလည်းစေနာကောင်းပါခင်ဗျားလည်းပဲဆရာတော်မရောက်တယ်လို့ဝိုင်းလာကြအင်မတန်မှလည်းသိစေခြင်းတော့ဓမ္မတော့ဒီကနေ့မဖြတ်တဲ့ကာလပတ်လုံးကိစ္စမပြီးသေးပါဘူးဆိုတော့ဥပဒေဘယ်လိုပြောရမှာမဖြစ်ဘူးနဲ့တပည့်ကြဒီညမှာမဟုတ်မမွန်နိုင်သေးတဲ့ကာလဝိပဿနာမမွန်နိုင်သေးတဲ့ကာလပတ်လုံးခင်ဗျားတို့ငါကြော်ပြီဆိုတဲ့စကားဘယ်သူမှမသုံးမှန်းနဲ့ပြန်မလားသုံးရင်မှားတယ်ဆိုတော့တော့ပါကြဒါဖြင့်ဓမ္မသေးသေးချာချာပြောပါမယ်တဲ့ခင်ဗျားတို့အတိတ်ကြောင့်အဝိဇ္ဇာသင်္ခါရဖြူပါတယ်တဲ့ဆိုပင်ဆိုညာတဲ့အဝိဇ္ဇာရဲ့သင်္ခါရရဲ့တဏှာရဲ့ဥပါဒါရဲ့ဘဝမပန်းပါဘူးလေအဲ့ဒါအတိတ်ကြောင့်ငါပါဟောဒီပြစ္ဆုတ်ကအကျိုးရတယ်ငါပါပဲလားမလားဘူးလားဟောဒီပြစ္ဆုတ်ကအကြောင်းတရားလို့ပြန်တယ်လေတဏှာဥပါဒါဘဝတဲ့အဝိဇ္ဇာသင်္ခါရနဲ့ပဲခင်ဗျားတို့ပြန်လို့မလို့ဘူးလားအဲ့တော့အနာဂတ်ကျုံးမှလည်းရှစ်ပါးမလာဘူးလားဟုတ်ပါဘူးဒီသုံးခုတွေရွာလိုက်ပြန်ဒီဘဝငါးခုနဲ့နော်အဲ့တော့ဒဂရမရေနောက်ဘောကတပိတော့ဗာများဖြစ်ခဲ့ပါလိမ့်မယ်လို့မေဖို့မလို့ဘူးလေ။ဟုတ်ပါပါ။ဒီသစ္စာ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 ဒါပဲလို့ဖြစ်တယ်။မေရသစ္စာပါဘူးရဲ့လား။ပါဘူး။နိရောဓသစ္စာပါဘူး။ဒါနဲ့ခင်ဗျားတို့ကသမုဒိယသစ္စာမိဒုက္ခသစ္စာခန္ဓာသစ္စာတော့ကြောင့်ဖြင်းဖြင်းနဲ့မီးကြီးပဲလုပ်ခဲ့။ဘောကြရတယ်။မင်းကြီးကြောင့်နဲ့မီးကြီးမိပေတဲ့နေရာဌာနလုပ်ဘူးလုပ်ဘူးကြရလုပ်ပါဘူးဒါပြန်လွှဲလိုက်တာကိုလွှမ်းနေပြီဆိုတော့ပေါ်ကြသေးဘူးလားပေါ်ပါဘူးရှင်းပြလားဒါပြန်ဆင်းရဲမေးကလည်းခင်ဗျားတို့သင်္ခါကြည့်ပါတဲ့အနာကိုကြီးရဲ့မှာကဒါဒုက္ခသစ္စာဒါချင်းဒီထဲမှာဒါတွေပေါက်ပွားတော့ဘာသစ္စာဒုက္ခဒုက္ခသစ္စာကိုသမုဒယသစ္စာနဲ့ပေါင်းလိုက်တော့မလောင်ဘူးလားလောင်ပါလားသမုဒယကမီးဒုက္ခကချင်းမြတ်ကြီးအမှန်တိုင်းပြည်လက်ပြေးနေတာဘာလို့ပြေးတယ်ခင်ဗျာမြတ်ကြီးပြေးဖက်နဲ့ပြင်ကြတယ်မိလောင်မှုပြေးကြပိုလည်းစိတ်မချဒီလည်းစိတ်မချဒေါသမီးဒေါသမီးအောင်တော့ခန္ဓာကြီးကအသက်ကောင်းတဲ့ပြေးနေပြေးလို့ကောင်းမှမဆိုးဘူးအတော်မဆိုးဘူးလားပတ်နိုင်တော့တော့ဒီတိုင်းဆိုးပြီလောင်တော့ဒီပြေးလောင်မှုဆိုးလောင်မှုတော့လိမ့်ပြီလားအမှန်ဆိုးရနေတဲ့အဲ့ဗမာကြီးကဘယ်လောက်နေတာတော့ပြေးလောက်မလားပြေးလောက်မ6မိုင်ပြေးလိုက်6မိုင်ပြေးလိုက်ကုန်ဒိုင်းနာရဲ့ဘုန်းကြီးတွေဓမ္မတွေအခုခန္ဓာထဲမှာအခုချိန်ပဲတရားကိုသိနေတဲ့ဉာဏ်လေးပါတယ်ဉာဏ်နဲ့ချိန်မှာမင်းနဲ့ခင်နဲ့တို့ရဲ့လောင်နေတာပါဥဒ္ဓမကောင်းနဲ့သွားရတာနေတဲ့ချိန်သေးတာလောင်ချက်ပြတော့ပြင်းနေပြင်းပါမြင်မလားမြင်ပါဉာဏ်နဲ့တော့မြင်တယ်ဟာဗန်းနဲ့ကြောင့်လုံးဆိုလို့ရှိရင်လောင်ချက်ပြင်းလို့တော့ပြင်းမြန်တာမဟုတ်ဘူးဘောပါဘုရင်ရာလာဆောင်နေတာကြီးကတော့ကြာတော့ပြီတော့လည်းလောင်နေရောဘလောင်နေရောဒါကခင်ဗျားတို့ဘောအချင်းဒီဆရာသမားနဲ့မသိဘူးချုပ်ပြီးအားလုံးကအရမတွေကြောင်းမောင်းမသိရင်မနဲ့ဆိုကြချုပ်ပါချိန်ပြီးသေးတယ်နော်ဆရာသမားတွေကဘုရင်ပါဆုံးမှာချိန်ပြီးသေးတယ်ချိန်ပြီးသေးတယ်လို့ခင်ဗျားတို့ချက်အချင်းတော့မိသွားရဲ့ဗျာဒီလိုကကိစ္စတွေကသိမ့်များတယ်ဆိုပြီးကိုယ့်ကိုယ်ကိုလမ်းနဲ့မထိုးလိုက်နဲ့ကိစ္စတွေသိမ့်များတယ်ဆိုတာဒီလိုမလုံနိုင်ဘူးပြောတယ်မလုံနိုင်ဘူးပြောတော့ဒါပဲလုံနိုင်တယ်ပြောတယ်ဟုတ်ပါတယ်ဘုံနာဘာပဲလုံနိုင်တယ်ပြောတယ်ဒီနေရာမလုံနိုင်ဘူးဆိုတော့ဒီဟာကလုံနိုင်တယ်ပြောတယ်မဟုတ်ဘူးမရသစ္စာတော့မလုံနိုင်ဘူးသမုဒ္ဒယသစ္စာတော့လုံနိုင်ပါဘူးဟာမောင်ကိုခင်ဗျာဘယ်တော့နာဘူးလားနာပါဘူးဒါကြောင့်ခင်ဗျားတို့အမြဲတော့ခန္ဓာရဲ့ပြည့်နေပြီ။ဒီကနေ့လည်းကြည်ပြီ။ဥမာတယ်လို့လည်းကြည်နေ။အခုချိန်မှာဖြောင်းလမ်းမဲ့လို့ခုလိုတော့မှန်ပါဘူး။ဒကာဓမ္မတွေဘာလို့လဲ။ဖြောင်းလမ်းမဲ့လို့ခုလိုတော့တယ်။ရှင်းရှင်းမှဖြတ်ချင်လား၊မြန်မြန်ဖြတ်ချင်လား။အပြောလာတယ်။ဒီလိုမလုပ်ကြပါနဲ့တဲ့။ဒီလိုမလုပ်ကြပါနဲ့ဒကာဓမ္မတွေ။မြန်မြန်လုပ်မရအောင်။မြန်မြန်လုပ်ရှုပ်နေနေ။နာနာလောက်ကြတာမှာညမလို့ချင်းဟောဒီအဝိဇ္ဇာနဲ့တဏပတောင်းပရမ္ပရာကုခာဆက်နေတဲ့ဘိုးကြီးသူကလည်းပဲသူကလည်းပဲလိုက်တဲ့ခါကျဒီဒီတိုင်းမလဲဘူးလားမဟုတ်ဟောဒီသင်္ခါရတွေကအောင်မျိုးနဲ့ဒီပြတဲ့တောက်တယ်ဒါဒီတောက်တယ်ပဲသူကတောက်တယ်မှာဘယ်လိုရှုပ်တာလဲဆိုတော့ဇေယမရမအကိုကြီးကဒီကနေခေါ်ထားတော့ခင်ဗျားတို့မှာပတောင်းရဲ့တောက်ကဲအိုးရဲ့သေးရဲ့ကိုကြီးနဲ့လဲနေရအကောင်းပါလေရတယ်ဟုတ်ပါပါအဲ့ဒီတည်းမှာဒီဓာကြီးနဲ့လဲနေရတဲ့ကဘာဝံတမျိုးကမီးဝံတွေကလည်းချမ်းနိုင်တယ်။လမ်းကလည်း96ပါးလမ်းကြမ်းတဲ့မှာဥဒ္ဒဏ်နိုင်ကြီးသွားနေတယ်။ဘယ်လမ်းနဲ့96ပါးလမ်းကြမ်းတဲ့မှာဘာဝံတမျိုးကမီးဝံတွေတိမ်ချလက်မချနဲ့သွားနေတော့ထမ်းပြီးသွားနေတယ်။လမ်းကလည်းလမ်းကြမ်းဝန်ကောဝန်လေးလမ်းကလမ်းကြမ်းဝန်ကောဝန်လေးဒီလိုသွားလားနေနေသွားရလားဒီလိုသွားမရဘူးအပေါ်ညံ့ညံ့မင်းတို့လူသားကြောင့်မင်းတို့ဖြင်းနေတာအစ်ဘရဲ့သားကြောင့်မင်းတို့ချွတ်တယ်နေတာ
အဘွားတို့လည်းများတော့သူတို့ကမကြောက်ဘူးလားအမဦးမတယ်လို့ဆုံးမတယ်ဒီလိုဆုံးမပြီးကြတော့ဦးမရဲ့ကျတော့မဆုံးမဘွားကိုပြေးကြတယ်အဲဒီတော့ဘိုးရဲ့ချက်ပန်းလန်းကြမှာသောင်းသမှုဝင်ဆောင်းမြောင်းမြောင်းဆုံးနေထမ်းပြီးဥဒနာရေးဒီတော့လမ်းဟာထိုးလဲသိကြတာဘယ်လိုကျက်သလဲနောက်ဘွားထလာတယ်တော့ဒီဟာထိုးလဲနဲ့မသိတာဘူးနောက်ဘွားထလာတယ်တော့ဟာထိုးလဲသိတယ်လူကမဲ့ခရဲထူပေးမှမမပေးမှရှိရှိပါအဲ့ဒီမဲ့ခဲပူညီကြဒကာဓမ္မတို့ပြင်ပြင်ဖြင့်ဘုန်းကြီးတို့ဘာမှမတတ်ဘူးခရဲရာဟုလားသူကားမဟုတ်လားသူကသူထမ်းခေါ်နေရလားနေပါရာဟုလောဝါရတို့ရာဟုလားဆုံးမတဲ့တို့ဆိုပြီးခေါ်ရတယ်မင်းဒီတို့ကိုဒီတိုင်းနှလုံးသွင်းပါစေပြီးသွင်းလိုက်တော့မှသူကသူလဲရရဒီပါလေဘုန်းကြီးကနီးတာပေးတတ်တယ်ခင်ဗျားတို့အာရုံမပုဂ္ဂိုလ်တို့ထမ်းခေါ်နေဒီညီရပါလေခင်ဗျားတို့ဆရာသမားအားကိုကအခုမှထမ်းခေါ်နိုင်တဲ့ဆရာသမားဟုတ်ဘုရားမှမခေါ်နိုင်မင်းနဲ့ဘုန်းကြီးတို့ကမခေါ်နိုင်ပါဘူးမခေါ်နိုင်တော့ခင်ဗျားတို့ညံနဲ့ခင်ဗျားတို့လိုက်ရညံတော့ပြေးမယ်မရမရှိရဘူးညံတော့သေချာရမယ်ဆရာသမားတွေ့စဉ်ဉာဏ်လေးသာမှတ်ပါညံသေချာရမယ်သက်နိုင်ရှင်းညာဒါဖြင့်ဆရာသမားတို့ယနေ့ပြတာကဖြင့်အတိတ်ဘဝကဘာသစ္စာနဲ့နေခဲ့ကြတော့ဘုရားရှင်ပါမအတိတ်ဘဝနော်ယခုဘဝပါသစ္စာရတာသူပါတော့ရတာအင်းယခုတာယသမီးစီပွားရေးနဲ့ဘာသစ္စာလုပ်ကြလဲဘုရားရှင်အင်းသီရိရှာမင်းနဲ့ဘာဖြစ်မှာလဲဘုရားရှင်ဒီဒုက္ခနဲ့သိရတဲ့လူဟာတဲ့မကြည့်တဲ့ဝိညာဉ်လားမလားမှန်ပါပါဒါဖြင့်ဒီဘက်ပြန်ပါမယ်တဏ္ဍာမပြန်ရောက်မှာတော်ပါဘူးမရောက်ဘူးညောပါတဏ္ဍာမပြန်ရောက်တဲ့ဆင်းနဲ့ကုမဘူးပါမလားကုပါဘူးပါရေဆက်ပြတော်ကြပါတော်ဒါဖြင့်ဒကာတော်မတို့ဒီလိုပဲအဝိုင်းပြေးပြေးနေတော့မလားဖြတ်မလားတော်ပါဘူးကျင်းကြရလားအဟုတ်ဖြတ်မှာလားခင်ဗျအဟုတ်ဖြတ်ရင်တော့နှီးပေးရအောင်အဟုတ်ဖြတ်ရင်တော့နှီးပေးရအောင်နံပါတ်ရင်တော့နှီးဖို့ပဲသဘောပါကြအဲဒီနေ့ဒီရင်တော်ရအောင်